Yeah.
Yana na ba da ba ga da su pe bi ra ka lai nga tai pho le di ka ni orain ta da ba ga da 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 su swa ra da su ga pin bi ro gandara pho le di ka ni pakistan na da ja me nga da su nai twa na ga me nga da su nai twa ta ko le da we mau su e le အဲ့တော့ဒေါနဘာပဲရလဲဆိုပြည်တော်လေးပဲရခြင်းနဲ့တောင်းလေးအခွန်ပဲရเนาะအဲ့ဒါသတိထားသိသိပြီးတော့အဲ့ဒါဝေတဲ့ချက်နဲ့ပွဲမှာတအားယူခြင်းနဲ့လူတွေကနောက်ဆုံးအခွန်ပဲရတယ်เนาะဒေါနပုံနာကစံပြအဲ့တော့သူကလည်းသူရပြန်သွားဟိုကတော့ဓာတ်တော်လေးတို့ဆရာကြီးသေးလာပြီဆိုဦးစီပုံမှန်လေးကြိုကြတယ်ခက်ရှဲရှဲနဲ့ဝင်သွားအခွန်ပဲပြဒီဘက်လုံးကဝိုင်းဆဲကြတယ်ဆရာကြီးလုံနေပြီးတော့ခင်ဗျအခွန်ပဲရတာလားနေ့တွေမှာကြောင့်ရအောင်လူပဲတယ်ယူတော့ယူတာပဲကွာငါလက်ထဲကတကိုးရှိတဲ့ဘူတော်တွေကနှိုက်သွားတော့ငါမတတ်နိုင်ဘူးကွာအဲ့ဒါနဲ့ဒေါနရွာမှာပြည်တော်စီအလုံးပြည်ပြည်မှာဘုရားပရိနိဗ္ဗာန်ဆံပြီးစေတီရှိစုလည်းပဲတည်လိုက်တယ်မဟုတ်လားအဘောဂမင်းလက်ထက်ဘုရားပရိနိဗ္ဗာန်ဆံပြီးတော့နှစ်200ကျော်ရောက်တော့အဲ့ဒီစေတီတွေကလည်းအကုန်ပြိုးကုန်ပြီအဲ့ဒါပရိသတ်တွေဘာဘုန်းကြီးတွေကရီမိုင်းလုပ်တာလဲလို့ဆိုတော့နော် construction material ညံ့ပြီးဆောက်လုပ်ဖို့စနစ်ညံ့ပြီဆိုလို့ရှိရင်ကြာကြာမခံဘူးဆိုတာလေးတွေအဲ့ဒါကြည့်တာအဲ့ဒါကြောင့်အာသောကမင်းတရားကရှေးကပြိုပြက်သွားတဲ့ကျောင်းလေးဘုရားကြီးရဲ့နေရာမှာ replacement အစားထုတ်ဖို့ဆိုပြီးတော့ပြိုပြက်သွားကြတဲ့ကျောင်းလေးတည်းရဲ့နေရာမှာအစားထုတ်ဖို့ဘင်းကြီးကကျောင်းလေးဖုံးဘလောက်တယ်14000အဲ့ဒါလို့စားထုတ်နိုင်ဖို့လိုလိမ့်မယ်နော်ပြုတ်ပြဲသွားတဲ့ဇီရီ10စုပဲရှိသူပြန်ပြီးတော့ဇီရီတွေစားထုတ်လိုက်တော့ဘယ်လောက်ရ14000 replacement လုပ်တဲ့အခါရှင်းကလုံးကန်ဆောင်ရွက်သွားတာဒီထက်နောက်နောက်လုပ်တဲ့ပုံကိုယ်တွေကတန်အောင်လုပ်နိုင်ဖို့ရည်ကြီးတယ်လို့ဒါကိုဘုရင်ကိုဘုန်းကြီးတို့ကပြန်ပြဒါလောက်နဲ့ရှင်းတတ်တယ်ဆိုရင်လက်ချပြမယ်မပြီးသေးဘူးလားမပြီးသေးဘူးနည်းနည်းပြောအဲ့တော့ဒီကနေ့တော့အသောကမေတ္တရာရဲ့ကျေးဇူးကြောင့်ဘုန်းကြီးတော်ပြည်တော်စုမြန်မာနိုင်ငံတော်တခွင်မှာမြတ်စွာဘုရားရဲ့ဓာတ်တော်တွေလေးပဲပြိသတ်ရဲ့မြန်မာနိုင်ငံတခွင်လုံးအပြည့်အနှံ့ရောက်ခဲ့တဲ့ဘုရားရဲ့ဓမ္မအစစ်ကိုလည်းထေရဝါဒမူချချမူရင်းတဲ့တန်တန်ရှင်းရှင်းဘုန်းကြီးတို့ရရှိခဲ့ဒီလိုမဟုတ်လားအဲ့ဒါကြောင့်နေပေါင်းတရာခရီးသို့ရောက်ခဲ့ပြီဖြစ်တဲ့ဓမ္မယုံကျောင်းတဲ့200ခရီးအတွက်200ရောက်သွားရင်လည်းနောက်နေ့300ပေါ့အဲ့တော့ခရီးဆက်ဆက်ခရီးရှိခြေတက်နိုင်အောင် how to march ပေါ့ဘယ်လိုခြေတက်မလဲဆိုတဲ့အကြောင်းအရာနဲ့ပတ်သက်လို့ဤစနစ်ပေါင်းမြောင်းများစွာရှိရဘုန်းကြီးတို့ကဘုန်းကြီးတို့ရဲ့အချိန်ကိုကြည့်ပြီးတော့နှစ်ခုလောက်ဘုန်းကြီးတို့ပြောအဲ့ဒါကမြတ်စွာဘုရားကိုတော်တိုင်အရှင်သာရိပုတ္တမတိကြီးအာပြန်ဟောသွားတယ်သာရိပုတ္တခြေသာရိပုတ္တရာပထဝီနာမမြေကြီးမြေကြီးကအဒါနနိခိတံမိမိပေါ်မှာရောက်ရှိရောက်ရှိဝေလာသောအသူစိမ့်ပိဇာအငယ်ကြီးတွေကိုပဲဖြစ်ဖြစ်သူစိမ့်ပိဇာတန်ရှင်စင်ကြဲကြနံ့ကျွဲတဲ့ပန်းနံသားတွေကိုပဲဖြစ်ဖြစ်ရည်ကြီးပေါ်ကြာရောက်နေတာဒီနှစ်ခုရှိတယ်အသူစိနဲ့သူစိအသူစိမ့်ပိဇာငယ်ကြီးတွေပဲဖြစ်ဖြစ်သူစိမ့်ပိဇာပန်းနံသားတွေပဲဖြစ်ဖြစ်ယတာနိခိတံပါရိဝေရောက်လာလာသဗ္ဗံချမ်းရောက်လာသမျှအလုံးစုံသောသမံအညီမြတ်ဗဟတိသူလက်ခံဒါရေ
ကြီးရဲ့သဘောရောက်လာကမြတ်ကိုအညီအမြလက်ခံတယ်ပရိသတ်ပြောဘယ်လိုလဲမြင်ရတယ်ပါဘုရားမကောင်းတာတွေပဲသူ့ပေါ်ရောက်လာလားကောင်းတာတွေပဲလာလာအဲ့ဒီအကောင်းဆုံးနှမျိုးသလောက်ကိုမြည်ကြီးကတဏှိရဲ့လက်ခံနေတဲ့သမ္မန်သဟတိနိခိတ္တ ဒီပြည်ကြီးရဲ့အောဆရာကောင်းတဲ့ဂုံတတ္တိသမ္မတတိအညီမြသူလက်ခံတယ်နောက်ဟိုတစ်ဘက်ပြန်စဉ်းစားပတိကံနုနယံပတိကံနုနယတိနှမျိုးကိုနာကရောတိသူမပြုဘူးပတိကလည်းမပြုဘူးတဲ့ ပတိကလည်းမပြုဘူးတဲ့အနုနယလည်းသူမလုပ်ဘူးတဲ့ပြောပါနဲ့ပါမလုပ်ဘူးပတိကရဲ့အနုနယပတိကဆိုတာကထိခိုက်တာအနုနယဆိုတာကညှိကတ်တာပတိကကအော်ငါဘာမစင်းလေးရိုးချရဲဆိုပြီးတော့စိတ်ထိခိုက်ခြင်းသူ့မှာထိခိုက်ခြင်းပရိသတ်ရဲ့မြည်ကြီးရှိ အာပန်းနေတော့ချွေချက်လာပြီးမွေးလိုက်တာဆိုပြီးတော့တတ်မဲ့ပြီးသိမ့်ပိုက်ထားလဲပဲမလောက်ဘူးမြည်ကြီးเนาะမြန်မာစုမြန်မာနိုင်ငံတော်မှာဒီကနေ့လူဦးရေသန်း 60 လောက်ရှိပြီဆိုပါတော့အဲ့ဒီသန်း60လောက်ရှိတဲ့ဒီလူတွေမနဲ့အိယာထရဲ့အလုံးမစင်သွန်ထုတ်တယ်เนาะကျင်ငယ်တွေလည်းသွန်ထုတ်တယ် မနေ့ကညနေကျန်းကဒီပါဇာပေါက်ကသွင်းထားတဲ့အင်ပို့အင်ပို့လောက်ထားတဲ့ဥစ္စာတွေကိုမနေ့ကျတော့export ပြန်လုပ်ကြအဲ့ဒါလူသန်း50သွန်လိုက်တဲ့မစင်ဟာဒီမြကြီးပေါ့နော်တန်ချိန်ပေါင်းဘယ်လောက်ရောက်သွားမလဲပေါက်ချလိုက်တဲ့သေးတွေဂါလံပေါင်းဘယ်လောက်ထွက်သွားမလဲနော်မြကြီးပရိသတ်ရေထိခိုက်လုံးတော့ reject မလောက်ပါဘူးမကောင်းတာတွေလာကျင်နေလားပတိကမဖြစ်အောင်နေရပတိကမဖြစ်ဘူးဆိုလို့ရှိရင်เนาะအဲဟိုဘက်ကငင်းပယ်ခြင်းလည်းပဲသူမလောက်ပန်းနေပန်းနေကဘယ်မှာစားမြည်ကြီးပေါ်ဆိုင်တာပဲအယောင်သာရှိတဲ့ပန်းရောအမွေးပါပါတဲ့ပန်းရော ဒေတာရဘောရမမြတ်ဗုဒ္ဓမွေးဖွားသောနေ့ကလုံမင်းကြီးမှာဘုရားပြည့်တဲ့နေ့ကဥရဝေလာမှာတရားဥခေါ်တဲ့နေ့ကမိဂရာဝေမှာပရိနိဗ္ဗာန်တော့နေ့ဌာနအဲ့ဒီနေ့တို့မြတ်၄ပါးမှာကောင်းကင်ကမန္တာရဝနှစ်ပန်းဘိုးကဲ့သို့ရွာချမြေကြီးမှာဒုစရလောက်ရောက်မြေတပြေလုံးမွေးမနေဘူးလားမနေပါဘူးအဲ့ဒါကိုမြေကြီးကညိကပ် သိမ့်ပိုက်ထားတာတော့သူလောက်တာဟုတ်ပါဘူးအဲ့ဒီလိုနေကြမှာပတိကနဲ့အနုနယဒီစလုံးပိုင်အောင်ယူသွားဘဝနေနည်းပဲတနည်းဆိုရင်တော့အောင်မြင်အောင်မြင်ကြောင်းဤကောင်းဟာအဲ့ဒါ The way to victory လို့ဘုန်းကြီးတွေကလည်းဒီလိုပြောကြတယ်နှစ်တရာခရီး ကျောင်းတက်ကြီးတက်ပြီးတော့စလုံးဖျားကြီးတွေချီတက်တော်မူလာကြတာเนาะဘာနဲ့ချီတက်လာကြသလဲကိုယ်ပဲလည်းမကပ်ဘူးဒီပဲလည်းမကပ်ဘူးဟိုတစ်ဖက်ကဘာလဲမကောင်းတာအဲ့ဒီပဲလည်းဒေါသနဲ့ပေါ်ပြီးတော့မကပ်ဘူးတစ်ဖက်ကလည်းအကောင်းနေဘာနဲ့မကပ်ဘူးလေလောဘနဲ့မကပ်ဘူးပါဠိလိုပြန်ပြောပတိကနဲ့အနုနယ နှစ်တရာဘဝခရီးမှာဆိုးကျင်နေဆိုးတဲ့ဒေါသမဖြစ်အောင်နေကောင်းကျင်တဲ့ကောင်တတ်မဲ့တဲ့လောဘမဖြစ်အောင်နေနိုင်ရဲ့အဲ့ဒီပုဂ္ဂိုလ်ရဲ့ဘဝဟာအောင်မြင်ပြီပဲအဲ့ဒါလူလောကမှာဖြစ်ဖြစ်ရှင်လောကမှာဖြစ်ဖြစ်အောင်မြင်ဖြစ်ထွန်းတိုးတက်နေတဲ့ပုဂ္ဂိုလ်တွေရဲ့ဘဝနောက်ကျောင်းကိုပြန်ကြည့်သူတို့ရဲ့ကျင့်သုံးတဲ့နည်းစနစ်တွေဟာအောဇရာတွေအများကြီးရှိ
อบอยันเลยจีบิรบงจังจีไล่ดากว่านามะจีไล่ดากว่าเอริเรามายันเดยเอริปกโกญันเนี่ยบางจังตะลุจีเจตะเลยสุดะตุ้ยเทคนิคพอนี้สนิทโหยเปรตได้นอกป้ายเนาะตาตุ้ยนอกกั่วตะไม้ตินขันยะยะละขันไล่มั้ยตะไม้มะตินเบ้ชื่อจินเลยชื่อไล่มั้ย ตุโกไรมัดตันยี้ชินแล้วยี้ถ้ากะลิมั้ยไม่ยี้เบ้แล้วณีจินณีลิถ้าใบแม้อ้อมเนี่ยเลยสุดะเกษะสนิทดอกตุ๋มมาชื่อเด้เฮ้ล่ะกูပြောดากะรามีชี้เนี่ยตุอ๋องจินต้องเนี่ยณีสนิทหาตุอี้ป่ะเอ้อล่ะบาลีโดပြောยิขันติโกပြောนี่ล่ะบาเลย อันติเทกันเทกันဆိုရင်ဘုရားတို့ပရိသတ်နားလဲတာတွေနဲ့အခုပြောတာနဲ့တော့တစ်မျိုးစီဖြစ်သွားလိုက်အဲ့ဒါနားလဲမှုကိုတွန်းမြင့်ဖို့ပရိသတ်ကြီးမလိုဘူးလားမလိုပါဘူးခင်ဗျာနားလဲမှုကိုတွန်းမြင့်တာဟာ promotion of knowledge เนาะဘုရားတို့ဓမ္မသဘင်ရဲ့အနိတ္တာရကအသိဉာဏ်ကိုဘာလို့ဖို့လဲတွန်းမြင့်ဖို့ဓမ္မသဘင်စေရနာ Value of the life, Bawaye, a potent check, Hale, Vedinia, and Bemola. Avinia came at a Boaha, but then Boma, she would be that Mirkan Landuada. Nari Bodaji, Nari Bodara, but a winna, Mapmidi, Midiga. Adana Niki, Dadu, Boma, Yo Yo Lade. อันโนเซมีซาอัญญีจีรีโกเปဖြစ်ဖြစ်သူเซมีซาตันจิสินเจเรปันนันตาริโกเปဖြစ်ဖြစ်ตัมมันตะหัตติตูอัญญีมะละคันเนเปรตายะดิสะลุงอยู่ตวาบาริเปဖြစ်နေนี่เบโลเนยะมะละอัญญีอะมะอะตะโบธาเนาะอีควอลเนาะอุปัคขาเนละคัสเซนตูเร ကောင်းကျင်တဲ့ကောင်းမှုစီပရိသတ်ရဲ့မြို့တူခုံပေါက်ပြီးတော့ကိုရဖာရမလုပ်ကြဘူးဘုန်းကြီးတို့ဆရာနေစကားကတော့ပြောတယ်ဒီလူတွေကကွာတော်တော်အသိဉာဏ်နဲ့တဲ့လူတွေကွာစပြလေးတပိုင်းလောက်ရရင်ဟိုဘုန်းကြီးကြောင့်ကြီးစီရဲတဲ့အခါမှာခွေးတွေအော်တယ်လို့ပဲကွာဆိုတော့ပြောတာဘုန်းကြီးတို့ကပြောရဲဟုတ်လား ဘုန်းတော်ကြီးကျောင်းနေမှာစစချင်းရောက်ရင်ကြီးစီတွေပေါင်းတွေခောက်ရင်ကျောင်းကခွေးတွေမြူတူခုံပေါင်းပြီးတော့អော်တယ်ဟုတ်လားပါပါဘာဖြစ်လို့អော်လဲဘုန်းကြီးတော့စားပြီဒိုးလဲစားတော့မှာပဲဒါပဲအတိတ်ပဲအဲ့ဒါကြောင့်နည်းနည်းပါပါလေးများရလိုက်ပြီဆိုလို့ရှိရင်အကျိုးများကလေးဖြစ်လိုက်ပြီဆိုလို့ရှိရင်အာသိကောင်းတာပဲသိခုတ်တာပဲဆိုပြီးတော့အနုနယဖြစ်ပြီးတော့ပါပါ နောက်ကြတော့ရခြင်းနဲ့ရတာတွေကိုပြောင်းနှံလန်ပြီးတော့ဘာမှမရတာတွေလည်းရှိရှိရှိလိုက်ပဲရှိနိုင်မို့လားရှိနိုင်ပါဘူးလောကကြီးထဲမှာအမြဲတမ်းနှစ်ခုတွဲပဲတစ်ခုတည်းလောကထဲမှာမရှိဘူးဟုတ်လားလာဘရဟိဆိုရင်ဟိုဘက်မှာအာလာဘဆိုတာလာလိမ့်မယ် အာလဘမရဘူးဆိုလို့ရှိရင်ရတယ်ဆိုတာလည်းပဲလာလိမ့်နော်အဲ့ဒါမျိုးကိုသဘောပေါက်ထားလို့ရှိရင်ရလုံးလို့ကောင်းလုံးလို့လည်းပဲဦးရဖာရဖြစ်ဖို့မလို့မရလုံးလို့လည်းပဲစိတ်ပြည့်ရင်းခွင့်ပြီးတော့ရင်ဝမ်းများစုတဲ့သမင်လို့ပဲလဲလန်နေကြဖို့လဲမရှိဘူးစားလို့ပြောရင်မတိကလည်းမဖြစ်ကြနဲ့တဲ့အနုနယလည်းမဖြစ်ကြနဲ့ အဲ့ဒီငါကိုရှောင်ပြီးတော့အလေကောင်ကသွားတာဟာဒါခန္တီပဲเนาะဘာနဲ့ပါကိုရှောင်ပတိကစိတ်တိကိတ္တာကိုရှောင်အနုနယညိကတ္တာကိုရှောင်အလေကောင်ကသွားရင်အဲ့ဒါဘာလို့ခေါ်ခန္တီဟုတ်လားဒီတက်ဖြစ်လာပြီဆိုလို့ရှိရင် reject လုပ်တယ်ဒါလူသဘော Stability of the mind body. Say ye, Tinye Musa, Nere Ogoria, Edilu Pit. Naya, but do ye, the Ago Muru Kumba, Naya Bilaka. Say, yes, ya do ye, let Jesus, the Ruba, say, ye, Bilaka.
ดีๆเนี่ยกูมันไม่ไหนละเอริเอ้อคันดีสรากะดีนักคู่ก็ช่องมิรอเลกะตั้วมันน่ะกะนักคู่รวยเลยสะท่าราชื่อลาบาอะลาควဲลงไม่อยากกูนักคู่ตะคู่พี่ตะคู่ลามาอเลสรราชื่อเนี่ยไอ้นี่นอกอป้องลามาเว้ช่องลงไม่อยากกูอเอสรราชื่อไอ้นี่นอกปูรอลามาเอ็นลงโลเสิกเป็ดมณีเนี่ยไม่จากันปูลาเลย ปูล้นโลและเส้นเนี่ยมณีเนี่ยไม่จากันเอลาเลยดนดวาดะขอเลยดนโซดานักคู่ด้วยจุเอลิซินไอ้นี่นักคู่เรื่องกันนี่ลบพี่แล้วตะคูรีรีตีชาชื่อดาก็ไม่ผิดไม่ได้นี่บ่ไม่อยากเตยโลกะเรมาเนี่ยแล้วดีนักคู่บ่อยู่แล้วก็หละโหเป็ดละมกะดีเป็ดละมกะอะไรกันนี่ตัวละมะล่ะ เอราโกชินตานีพุทธมเทจีอาเมสสาพยาပြောတာชินตานีปุตตะขันติโสราดีตบောပဲปฏิกะလည်းမဖြစ်ပဲซုံးလို့ปฏิกะလည်းမဖြစ်ပဲကောင်းလို့လည်းอนุเนยะမဖြစ်ပဲအလေကောင်းကန်ဒီတီတီငိမ့်ငိမ့်စနေတကြเนาะဖြောင်းပြတ်မတ်မတ်ตွားနေတဲ့လမ်းပါတယ်ခန်းတီလမ်းဆိုเอราโซအောင်မြင်ပြီ เนี่ยเตยามะกะเนี่ยต้องกะเล็งง่ายอ่ะฉิเตลุยะหละอ๋อเมียนจ้องนี้เด้มาอะหมายนี้เด้มาดีตะคู่อี้ป่ะเอราจังตาริปุฏฐะฉิตตาริปุฏฐะหันไปงาพะยาศิกรอมะแล้วเบอัตตานะมิมิโกโกปะทันวิตะมังกัตตวะเมียชี้เนี่ยตูอ๋องอยู่ๆทุกขังนะโกก็บาเนี่ยดูอ๋องทา เมจีเนี่ยดูอ๋องเชี่ยมั้ยเมจีโหลไปขันนายมั้ยอัตตนะมิมิโกโกปะตะวิตะมังกัตตวะเมจีเนี่ยดูอ๋องอยู่ๆอัตตนะนิกิตังฆะบ่มายกสิยกสิละแก่เดปาปกัมมิสะมะก้าวน่ะฤโกเป้ผิ่ๆกัลยาณปิสะก้าวน่ะฤโกเป้ผิ่ๆตัมมัง อัญญีเมตตาเรมิงาส่องแยกแก่เรตมะกัลยาณนันวาลูกองโลด้วยเปဖြစ်ဖြစ်ปาปกานันวาลูซูฤด้วยเปဖြစ်ဖြစ်เฮเตโจสีวามะตะเมียโกตัมมันตาเรมิอัญญีเมตตางาส่องแยกไปแก่เรลูกองนี่ปริตัยเยกองซาบาสิเตชีบาสิชันตาบาสิโสตรอแก่ลูซูฤเลเปกองซาบาสิเตชีบาสิชันตาบาสิ ตัมมันตะติเนาะอัญญีมะทาดิโลมล่ะตัมมันตะติโตเมดาบวากะสะติดิโลပြောอ๋อดิเป็นกะระพะยะเยฉีเย็งกะสะติดิบอริเป็นฉีเย็งดิตุชอกแค่ดิเลติจิกะบาระไทขยีอลอนชีเลยะเดบวากะยีเอริโลฉีเตแค่ลูกก้องตุกก้องเนี่ยจูโกส่องแยะดิโลเป็นลูซูตุซูเรเยอโจโกแล้วเป็นส่องแยะ ลูกก้องนี่หมูโลก้องมาสิหลูซูนี่หมูโลสุบาสิสุบี้แล้วดิโลคว่ตวาดล่ะครับโหยเราเสียนี้สึกก็ပြောดาสิเฮ้ๆปัญญาเนตระตูรากางก็เมตตาตะเบ้ตาละป่วยหลูแม่ก็เมตตะเบ้ตาละปูกว่าสรว่าပြောดิธรรมหันเจญีมาเด้เอล่ะใจเลยจิตต้องหมดเว้ยซูเด้หลูนานาปู่ เออเราไม่รู้ไหนรู้สรุปชื่อคันธีหาปารมีอเส้นไม่อยากรู้เนี่ยปริตัยเบไม่อยากปารมีสรุปสรุปเนี่ยเดฟนิชั่นก็ติไถตั้นยกติอัจฉิโลอธิบดีอยู่ล่ะเปล่าเปล่า patience means the way to the summit way not take down decision อัลมีญเนปกโกเรเลเวบากาวะติขันอากาวะตะเวตุปิตรีเอราเอราญากัลยาณนันวาลูกองเนด้วยเปเปเปปาปกานันวาลูซูเรด้วยเปเปเปเฮเตโจสีวามะตะเมียกวางาปะชิงกอรอมะติตัมมัญญีเมียดาเรมิงาพะยาส่องแยกไปเกเร ตาริปุฏฐะเจตตาริปุฏฐะเอวิโตอังกาปะชิงกอรอมะติ
Khandiya paramengandwa. Khandiya paramengandwa. Khandiya yatitango yokere dwaja. Khandiya yatodito sayokere dwaja. Audama nyala swada bode arahanda menyam damatan bori nyando. Pada gongswa madwe yashi yashiro. ကန္တီကျင့်စဉ်မှာထိတ်တန်းရောက်အောင်ကျင့်နိုင်ခဲ့လို့ဒိဋ္ဌိဒီဝေကြပြန်နာထားကန္တီကျင့်စဉ်မှာထိတ်တန်းရောက်အောင်ကျင့်နိုင်ခဲ့တဲ့အတွက်သမ္မာသမ္ဗောဓိဉာဏ်ကိုရတာညာစင်းစားဘာကိုဘယ်လောက်ကျင့်နိုင်ခဲ့လို့ဘာရကန္တီကိုထိတ်တန်းရောက်ကျင့်နိုင်တော့ဘာရ ဘာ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 ဘ
ကျောင်းလာဝါတယ်လေးတွေမနေ့ဆွန်သွားပြီးတော့ခင်ဗျာပြန်လာရလာတဲ့ဆွန်ကလည်းဒီလက်ရှင်ကျောင်းလေးလက်ပါခင်ဗျာဒီလက်ရှင်ဆိုတာလည်းပဲဟဲ့လာတော့လူကန်စားတဲ့မျိုးသူတို့ပေးတာလေးစားတာမျိုးကြဖို့တောင်းခေါ်ခဲ့အဲ့ဒါလေးတွေရတာကျောင်းရောက်တော့ကာတယ်လင်မကြီးတဲ့ထည့်ပြီးတော့အကုန်လုံးဝေရတယ်စီလေးဆန်စားလေးပြုတ်ပြီး ဇွန်လေးတွေနဲ့တယောက်ဇွန်တစ်ဇွန်စီအဲ့လင်မကြီးဝိုင်းနိုင်ပြီးတော့အဲ့လိုစားရင်းနှွေးချမ်းတောက်ဆရာနော်ရင်းနှွေးပကမရှိဘူးရင်းနှွေးကြိုးစရာရင်းနှွေးအိုးမရှိဘူးရင်းအိုးကြီးနဲ့ကြိုးပူပြီးကြွဲ့ကြဲဆူလာတဲ့ရင်းနှွေးကိုတပိတ်ဖုံးထဲမှာလပိတ်ချောက်ထည့်ပြီးတော့လောင်းထည့်ပြီးအဲ့ဒါဇွန်နဲ့ဝိုင်းခတ်တောက်ကြတယ်အဲ့တော့ဒီကနေ့ဘုန်းကြီးတို့ပရိသတ်ကြီးအဲ့ဒီကျ
ပါတယ်ခန္တီပဲပါတယ်အဲ့ဒီကျင့်စဉ်မျိုးမကျင့်နိုင်ပရိသတ်ရဲ့ထိတ်တန့်မရောက်ဘူးဓမ္မရှင်ကျောင်းတဲ့ကိုစောကြီးတွေဘယ်လိုစသသလဲသမိုင်းတွေပရိသတ်ရင်ညာပြီးသားဖြစ်မှာပါနော်ခန္တီဆိုတဲ့စွမ်းရည်ဟာအောင်မြင်တဲ့နေရာမှာအကောင်းဆုံးဤတစ်ပါးဖြစ်ပါဘာမှမပြေမခံနိုင်ဘူးဟုတ်လဲမခံဘူးမဟုတ်လဲမခံဘူးဆိုရင်တော့မလွယ်တော့ဘူးပရိသတ်ဘုရားပရိသတ်ကအဲ့ဒါမျိုးတွ
ဲ့ဒီဘုဂ်ကိုအောင်မြင်ဖို့လဲနော်မြတ်စွာဘုရားပြောတာမစင်နေကြလာလဲပဲဘာဖြစ်လဲ reject မလုပ်ဘူးပန်းနေချွေကြလာလဲပဲ accept မလုပ်ဘူးငကုသောကိုအညီများကြကြတဲ့အတိုင်းလေးထားလိုက်တာတတ်မဲ့ခြင်းလဲမဖြစ်ဘူးစိတ်ပြည့်ခြင်းလဲမဖြစ်ဘူးအဲ့ဒါခန္ဒီအရာယခန္တိယပါရမီခန္ဓာခန္တိတရားယထွတ်တေကိုဆိုင်ရအောင်ကျင့်နေကြတဲ့အတွက်ကြောင့်ဩဒ္ဓမမြတ်လစွာသောဗောဓိယရဟတမိညာသမ္မာသံဗောဓိညာသောပတ္တောကုံစွာမသွင်ရရှိရောက်ရှိတော်မူခဲ့ပါပေသည်နောက်တစ်မျိုးကပါလဲဆိုရင်မေတ္တာနောက်တစ်မျိုးကပါလဲမေတ္တာပါဗျာဘုန်းကြီးတို့ပြိဿနားလည်ထားတဲ့မေတ္တာရဲ့သဘောကိုနည်းနည်းကိုအသိဉာဏ်လေးကို upgrade လုပ်ပါမြင့်တင်ကြစမ်းဒီမှာရှင်သာရိပုတ္တရာမထေရကိုမြတ်စွာဘုရားပြောတယ်မေတ္တာယတ္တသဥဒကံနာမကလျာဏိပပကိဇနိသမံဖရတိတိတေနပဝဟေတိရဇောမလံသာရိပုတ္တရာချက်သာရိပုတ္တရာဥဒကနာမယေမိသီကပရ
ဘိဒါယေမေတ္တာကိုပါနဲ့နိုင်မေတ္တာပါဘိဒါယေအိဒါဖြင့်တမ္မအညီအပြဖရတိစောပြံပေးတယ်လူကောင်းလူဆိုးနှမျိုးစလုံးတို့ကိုတိတိနာအိဒါဖြင့်တမ္မအညီအပြဖရတိစောပြံပေးတယ်လူကောင်းလူဆိုးနှမျိုးစလုံးကိုရေဟာ ပါလောက်ပေးတဲ့လည်းအေးတပ်ဖြင့်စောပြံပေးတယ်စာတိုင်းပါတတ်ပြတဲ့ပြောရင်ရည်သည်လူကောင်းကိုလည်းအေးစေတယ်လူဆိုးကိုလည်းအေးစေတယ်လူကောင်းနေတာအေးစေပြီလူဆိုးတွေပူသွားစေရမယ်လို့ရည်သည်ဒီလိုနှစ်မျိုးခွဲတာမေတ္တာဟာရည်လိုကြံကောင်းတဲ့ပုဂ္ဂိုလ်တွေလည်းပဲအေးချမ်းပါစေဆိုးတဲ့ပုဂ္ဂိုလ်တွေလည်းပဲ အဲ့လိုစိတ်ဓာတ်အကောင်းဆုံးနှမျိုးစလုံးကိုအညီမြဒီလိုရှင်လို့သဘောထားနိုင်ရင်အဲ့ဒီပုဂ္ဂိုလ်ကြီးပွားပြီးအောင်မြင်ပြီတဲ့အောင်မြင်အောင်မြင်ကြောင့်ဤတစ်ပါးဟာဒီမှာမေတ္တာเนาะသဗ္ဗေသနာဝေရဟုတို့ရွှေရှင်ရွှေမရွှေရှင်နေပရိသတ်ယေအဲ့ဒီဘက်ကိုဘုန်းကြီးတို့ဦးစားမပေးဘူးဘုန်းကြီးတို့အခုပြောတာကပါတယ်စိတ်သေးကခံယူရမယ်ခံယူချက်ကိုပြော အဘိဓမ္မာဝေရဟုတ်တို့ရွနေပြီးတော့သဗ္ဗေသတ္တဝါအလုံးစုံတွေဝေရဘေးရန်မရှိဟုတ်တို့ဖြစ်ပါစေကုန်သတည်းကိုအိမ်ခဲနဲ့ခဏခဏထူးတဲ့အိရှိကဖိုးတေကိုခြံထားကျန်သမျှသတ္တဝါတွေဆိုရင်အဲ့ဒါမဟုတ်တော့မဟုတ်တော့เนาะဒါတကပြောဖို့မှတမ်းပါတယ်เนาะဘွားကြီးတယောက်ညာအိရာပဲဘုရားအကျယ်ကြီးရှိခိုး ဘယ်ချိုပင်ကြီးစီကိုခပ်ပြင်းပြင်းရိုက်သူ့အိမ်မှာပွေးထားတဲ့ခွဲတွေကလည်းအများကြီးခါကြီးစီရဲ့ဘုရားရှိခိုးပြီးလို့ကြီးစီရိုက်လဲခွဲရဦးသေးတာပဲကြီးနဲ့ခွဲရလဲမတည့်ဘူးထင်တယ်နော်အဲ့တော့သူ့အိမ်ရှိသေးတဲ့အရာကောင်ကဘိန်းစားအရဲသမားညာနေဆောင်အလောက်ကပြန်ဘိန်းမှုအရဲမှုပြီးတော့အိမ်ရှိကမကြီးပင်အောက်ကပုတ်ပြစ်မှာအဲ့ဒီအမှုသမားဖိုးတိန်ဆိုတဲ့ကောင်က အမြဲတမ်းဘိန်းလေးနဲ့မှိန်ပြီးတော့စိတ်ခံတာဟိုဘက်ကဘုရားရှိခိုးလို့ကြီးစီရဲ့ခွေးဦးတိုင်းဘိန်းစားကစိန်ပြက်တယ်အဲ့ဒါကြည့်လေလောက်ကြအကောင်းဆိုတိုင်းတည့်ရမ်းမလို့ပါနော်ဖိုးတေတို့စိန်ပြက်မှာဆိုရတယ်ကောင်းတဲ့သိသိမလောက်နဲ့အဲ့ဒါဘုရားရှိခိုးတာကောင်းတာပဲကြီးစီရိုက်တာလည်းပဲလူကောင်းသူကောင်းအတွက်သာဓုခေါ်ဖို့တော့ဖြစ်မယ်ပေါ့နော် လူဆိုးသူဆိုးအတွက်တော့နာကြီးစရာကြီးမဖြစ်ဘူးလားအဲ့ဒါပြိတ္တာရဲ့သတိထားအဲ့တော့ဘုရားကြီးစီရဲ့ခွေးတွေဦးတော့စိတ်ပြက်တယ်ဒီပွားကြီးဘုရားရှိခိုးတိုင်းငါစိတ်ပြက်တဲ့ပွားဆိုကြီးစီလည်းထုရောအဲ့ဒီပွားကြီးအိမ်ခင်းနဲ့ချောင်းဘုံဘုံဘုံဆိုခဲ့တယ်နဲ့ပြီးတော့ဘုရားကြီးစီရပါဘယ်ကောင်းလဲကြည့်တဲ့တော့အိမ်ရှိရနောက်တည့်ရကြတော့စောင်းမြောင်းပြီးတော့မေတ္တာဖို့လေ သောက်ပို့တဲ့မေတ္တာရှိသေးတယ်တဲ့မဟုတ်သဗ္ဗေသတံ30ဘုံကုန်လုံးရှိရှိသည်မြတ်တတ္တဝါတို့သည်မဟုတ်တော့သဗ္ဗေသတံအိမ်ရှိကဖိုးတေကိုခြံထားခြံသမျှသတ္တဝါတွေအဲဒီလိုပြတော့ဖိုးတေကြံသွားဟာခရိုင်းတော့သဗ္ဗေသတ္တတဲ့ငါပါသေးတယ်ဒီကနေ့သဗ္ဗေသတ္တတဲ့ငါမပါဘူးလို့ခင်းနဲ့နှစ်ဆ ဘုဒ္ဓေချမ်းသာနဲ့နှစ်ဆတွင်လဲအဲ့တော့ဘဝရပြန်စင်းစားတယ်ဒီကောင်ခြံလိုက်ကောင်ကဘယ်ကနှစ်ဆတက်ငါမေတ္တာဖို့ပြောင်းမယ်ဆိုပြီးတော့ပြန်ပြောင်းရတယ်နော်ပြောင်းစားပြင်းစရာလူရင်ပြောင်းရပြင်ကြဟေးဟုတ်လားဘယ်လိုပြင်းလိုက်လဲဆိုတော့သာဝေသတံအိမ်ရှိကဖိုးတေကိုရှည်ရန်ငါထ30ဘုံကုန်လုံးဘတ်တော်တော်မှာအဝေရာဘင်းရမရှိ ဒုက္ခိတာချမ်းသာကြကုန်သည်ဟွန်တုဖြစ်စေကုန်သတည်းဆိုတော့အေးငါဥစားပေးလာပြီဆိုကောင်ကဒုနှံအိတ်တယ်ခဲမဖြစ်တော့အဲ့ဒါပါပဲပရိသတ်နော်ရေလိုချက်ပါဘုရားနော်ဒါကိုရှင်သာရိပုတ္တမထေရကြီးကဖျားပြောနေတာသာရိပုတ္တာခြေသာသာရိပုတ္တရဥဒကဏမရေမြည်သည်ကကလျာဏိပံပကိစေနေလူကုန်လူဆိုးနှမျိုးစလုံးတော့ကို တိတိနာအေဒဖြင့်သမံအညေမြဖရတိစောဖြံပေးမယ်
ဘဝဟေတိရဇောမလံကုမကတ္တငေကြီးကိုလည်းပဲညီမြဖေရှာတန်ရှင်းပေးမယ်။ဧဝမေဝအေရိနိတံအာငါပြရှင်ကိုရမြတ်သည်အတ္တနာငါရဲ့ခန္ဓာကိုယ်ကိုမိမိကိုယ်ကို ဥဒကုပမံကတ္တဝါရေနဲ့တူအောင်ပြု၍ရိသာယမိမိရဲ့ကိုယ်ကိုမိမိရဲ့စိတ်ကိုပါနဲ့တူအောင်ပြု ဥဒကုပမံကတ္တဝါရေနဲ့တူအောင်ပြု၍ကလျာဏနဝလူကောင်းသူကောင်းတို့အတွက်၎င်းမဘဂဏဝလူဆိုးသူဆိုးတို့အတွက်၎င်းဟိတေကျိုးစီပါမသမြန်သောသမ္မံဒါရီမိအညီမြတ်ငါဆောင်ရွက်ပေးခဲ့တယ်။ဧဝံအဲဒီလိုဆောင်ရွက်ပေးနိုင်ခဲ့တဲ့အတွက်ကြောင့်မေတ္တာရပါရမီတံကန္တဝါ เมตตาเตยะยะทุติโตงาบะยะยောက်တော်မူခဲ့တဲ့အတွက်ကြောင့်เมตตาเตยะပဲရောက်သွားထွက်ထွက်ရောက်သွားလူကောင်းလူဆိုးနှမျိုးစလုံးကိုတင်ကြီးတဲ့ရေလိုသဘောထားနဲ့ယေเมตตาကပဲရောက်ပြီလေเมตตาပါရမီမြောက်တဲ့เมตตาခေါ်เนาะเมตตาယပါရမီတကံတော်เมตตาတရားทุติโตရောက်တော်မူသောကြောင့် ဩဒမမြတ်လာစွာသောဗောဓိရတ္တမိညံသမ္မသောဓိညံသောပတ္တောကောင်းစွာအမသွေရရှိရောက်ရှိတော်မူခဲ့ပါပေသတည်းအာသုအာသုအာသုပါရမီဆယ်မျိုးတော့ရှိတာပဲဘုရားကနှမျိုးကန္တီနဲ့မေတ္တာ နှစ်ခုစလုံးကတသဘောတည်းနော်လောဘနဲ့ဒေါသကိုထိန်းတဲ့တရားတွေဟုတ်လားလောဘဒေါသကိုအစွန်းမထွက်အောင်မလုပ်ပေးထိန်းတဲ့ဒါဒီစနစ်အဲ့တော့မြတ်စွာဘုရားကဒီဒေသနာကိုသာဝတိဇေရဝံကျောင်းဟောခေါနဝါဒုံးကမြတ်စွာဘုရားဝါတော်ခေါနဝါဒုံးက ดาวริตาณัปปิมาวาโซเลยคนวาวาจ้อดาวริตากันนี่ซึนล่ะเป็นกัตตะမျိုးရဲ့တောင်တကားဝါမှာဆင်းလာပြီးတော့မှတရွေ့ရွေ့သာဝတိကြွသာဝတိစေတွင်ရောက်တော့ရှင်သာရိပုတ္တမတိကြီးကဘုရားရဲ့ဘဝဖြစ်စဉ်ကိုသူစဉ်းစားအစဆုံး လေးသိကဘာသိချန်တာကပြိတ္တာဘောဓိပင်ကနေပြီးတော့အင်းရင်ပင်ပေါ့ဟုတ်လားဘုရားဖြစ်တည်မှာပြိတ္တိပါဆန်တဲ့အထိလို့ဆိုလို့လားအဲ့ဒီဘဝ၄၀နဲ့ငန်းနှစ်ကာလကိုရှင်သာရိပုတ္တမတိကြီးကစဉ်းစားညဇောပြဘဝစကရေကုကပြိတ္တာတိုက်ခိုက်ခြင်းနဲ့ချီးမြှောက်ခြင်းနှစ်မျိုးတွဲပြီးတော့လား ဘာနဲ့ပါတွဲလဲသိသာလွယ်လွန်းလို့ခြုံပြီးတော့ပြောမယ်ဘုန်းကြီးတို့လာရင်ကြည့်ကြည့်ပြီးတော့ဘောဓိပင်ရှင်ပြင်ပွေမှာမာသေကတိတရားသောကဆုံးလာပြီနေညနေခင်းနေမဝင်မီတလောက်ပြောလိုက်ပြိသာရေးမိသွားအတိုက်ခိုက်ဘယ်သူလာမာနလို့သို့လိုပဲသိုးသောရုံမာတဲ့အကောင်ဒီအကုန်စီးယုံပြီးတော့လာပြီးတော့နှောက်ရက်ပြေး အဲ့ဒီမာနမလာခင်တော့ကနတ်ပြည်ချောက်တဲ့ကနတ်အကုန်လုံးလောက်နီးနီးမြန်မာပြည်15ရက်ကမြန်မာတွေအကုန်လုံးလောက်နီးနီးထီးဖြူတွေနဲ့တကွန်တွေနဲ့ကိုကားတွေနဲ့ပန်းတွေနဲ့ရေချမ်းတွေနဲ့စီမီတွေနဲ့ခရူသင်းတွေနဲ့စောင်းတွေနဲ့မြတ်စွာဘုရားကိုပူဇော်မလို့ဆိုစောင့်နေကြဘုရားပြည့်ရင်တအားကုန်ပူဇော်ပွဲကြီးကျင်းပလိုက်မယ်ဒါအကောင်းပဲက ဒါပေမဲ့ညာနေလေးဆောင်တော့ဝုံတိုင်းဆိုပြီးတော့မိုးကြီးကိုမျိုးရွာချပြီးတော့ဆဲဆူချိန်မောင်းပြီးတော့အတိုက်အခိုက်ကဝဲလာဘုရားကလည်းမမြဲအကျိုးစုပလင်ပေါ်မှာနှင်ချခြင်းစုဘောပါကိုလိုစစ်ထိုးလာသူမာနတာဖယားမနက်ဆက်ပြန်ဟာတလုံးမပြောဘူး လို့ပါမာနတာဖယားအောင်တော်မူနော်သဝေတုဗစ်ထရီဘာနဲ့အောင်လဲ
Bori Vinci, Bali, Mui, Madeira, Gorama, Buddha, Niago, Tichema, Mayu. Hola. Dumbling, we long on Mapchebu, no. Dabime, Omni. Manaji Malaga, she needed Nabiamari, Managa, old and so la la, a cold trip. Dauda Bunya, a bully, and in the Sesaji. Duria, Hane, Pane, Duri, Tromia. A year, I shall go in Duri, Tromia. And I boy, I know that, go up. Now, so that I honey, my little year, I shall go up. Now, I'll be another, not if you marry a go shall go out of my night deep. Take her day. Kelo joy, that way ye cook yard. The body of my life. A jay in the jar, the young heavy. Dammy, my lenny sheep. Candy, balan, balani, gum. Candy, balan. Big can ye ha, chiche zongo, con a. Balani, gum. Vain chibi ra lene myozo kain tha re sitta ji ne du re daitara ye lene ga da na yo da ja ya goun pye era boyin lo paritha ti tha ra re ko chaw cha lai do no lene ko myo o le yong ta thong phan sin pi ra le tain ma lene de sin tha a chi che pye kha dai kha na sa bya ko ra pye boyin sait the tin na le pyo So that all Jojane, Ludame, Buzom, and Banyane, Eric only Pedro, Quemia, Melonia, Quenchile, the Lam, Vivu. They are Machido. A decade, you saw no young married than in a Jim only that is Jara. They were a drop Jimmy. How to protect that he will bellow Kakoyamle. Jira Gama to say Tema, don't that. ဒီဘင်္ဂရာဘုရားရှိရင်ငါချမ်းမှတ်ထားခဲ့တဲ့ရွေချက်ဘုဒ္ဓဘောရိယံငါဘောရိညာရရင်ငါရတဲ့ဘောရိညာကိုတတ်တော်လောကအားဝေပေးမယ်ဘယ်လိုမလဲဘုရားကောင်းစားရေးအတွက်လုံနေတာမဟုတ်ဘူးเนาะတယောက်သေးကောင်းစားဖို့လုံနေတာမဟုတ်မုတ်တော်မောစီယံငါလွတ်မြောက်ရင်ငါရဲ့လွတ်မြောက်တဲ့နီးစနစ်တွေကိုလောကကြီးဟာ We be the go go mahogu selfishness in general. They not darian. Oh, I've been lego, gagu, meow, nine, and that's what I go to Obegan, a poopy. Any guy, you a gene, not chasing. May the mola hem ye bo, David. The other believer when you let later be quit in the mola. Yes, I know very well. ဘသူအကူကြီးပါလဲပါပါပါဘယ်နဲ့ဘယ်မြန်မာရဲ့အကူကြီးပြိဿရေတစုံတစ်ခုပါသေးလားပါပါပါမြေကြီးတဲ့ကနတ်သမီးလေးထွက်လာပြီးတော့သဘင်ကိုတခါတည်းဆွန့်ခြင်းလဲလို့ရေတွေထွက်လို့မာနရေတွေမျောတယ်ဆိုတာဒေရဝါဒမှာမရှိဘူးအဲ့ဒါရှိနေခဲ့မယ်ဆိုလို့ရှိရင်ဘုရားရဲ့ဆွန့်ရေတတ်ဒီကိုအဲ့ဒီအဆိုကဘာဖြစ်လဲယောပါစေဟုတ်လား အာနဂူလိုဘုရားကနိုင်သွားတာဆိုရင်ပြိတ္တာရေ။တရားတော်ထွက်ပြီးတဲ့ကိစ္စဒီနတ်သမီးလေးကပါတတ်နိုင်မှာလေ။ဘုန်းကြီးတို့ဆရာနေစကန်းကတော့ဒီနေရာတော်တော်ပြောတယ်။တရားမင်းရောပြမမင်းရောပြင်းနေတဲ့ကိစ္စကိုဒီကောင်မလေးပါတတ်နိုင်မှာလေ။ဆိုတော့ဘာလို့ဒီလိုပြောလဲ။ဝသုံ္ဒရေနတ်သမီးကိုပြောတယ်နော်။အဲ့ဒါကြောင့်အံအိတ်တဲ့ဘသူလမ်းညွန်ချက်မှမပါဘူး။ အံငဲတဲ့ဘသူလမ်းညွန်ချက်မှမပါပဲနဲ့မိမိရဲ့ပင်ကိုစွမ်းရည်ပါရမီနဲ့အဲ့ဒါအောင်းသွားတာပဲဆိုကြတဲ့ဒီဘက်ကဒီနေရာလေးမှာစကရေကိုကတိုက်ခိုက်ရှိတယ်ဆိုတာလေးဒါလေးပြောတာ
Manaji Shombido to a bee, though Nabi Yaya without any Nabi Baymane Yak. Adaga Bay be the duly tom be the Kassin and Kaku will lay time be the Dunaguja Gongli show be the Dunabalene time be the show show money. Era the meat of Yavala Bay, Babilo Lay, Babilo Money Yara Lay, the meat of Tibia's Ace, the meat of Yavala, then Naya. อะไรดีอะไรก็ได้เอ้อบะยะပြောတယ်သမီးတို့တော့ဘယ်ဘောရမဘွားတိုက်တာအဲရှုံးလာတယ်အဲ့ဒါရှက်တယ်ငါငိုးနေအာဘေကအကျန်းတိုက်တာကိုယ်တယ်သမီးတွေအနုလေးသွားတိုက်ကြည့်အောင်မယ်ဆိုကောင်းမသွားပါလာသေးဘူးအနုလာတိုက်တာပြိဿသိပြီးသားခန္ဓာကိုယ်မပေါ်တော့ဘောတွေအဝတ်တွေဝတ်ပြီးတော့ရှက်နေကိုးကားတွေလောက်ကြတာမလားကာမနဲ့တိုက်တာနော် ตาบิเวญัสสาพะยากูรอเมียกาอาวนาเวหมดจังเงินไหนจังญัสสาพะยาปฏิฆะไม่ผิดนูจินไหนนูพยายามจินไหนพยายามบ่ไม่ผิดเลยอนุเนยะไม่ผิดเอรานั้นแหละอย่างอ่องนี้ไปหรอล่ะเอรายังตาริปุตตะเฉตตาริปุตตะรัง กัลยาณนวะกัลยาณปิวะกัลยาณวะก้องดีဖြစ်เสบาปกันปิวะมะก้องดีဖြစ်เสยัตตะนิกิตังโกอภอมะยောက်ๆละเกเรบาริเบยောက်ละละยောက်ละตะเมียก็ตัมมันตะติงาพะอัญญีเมียและขันธาเรเรเจ็ดเลไม่หลบอะเซปเลไม่หลบสาลุပြောมั้ยปฏิกะเลไม่ผิดหนูเนี่ยแหละไม่ผิดหนู เอ้อล่ะจังปารมีก็ถิดตั้งโหไอ้หลุเต็ดตัวล่ะขันธ์ปารมีก็ไอ้หลุถิดตั้งย่องซะโลชื่อยินโลกมาบายောက်ไปแหละถิดตั้งยောက်ไปบ่อไดไข่2မျိုးเนี่ยซะไปแล้วปริตตะญาวยันปุพพณีวาทานุตติตะกองยันเทพสัจคุมมุมลิงเกบริญญาญาพะ အဲ့ဒီတော့မှတရားပြမနတ်တွေပါတွေကဘောဓိပင်အောင်ပြန်စုရောရောက်ရှိလာပြီးတော့ခရူသင်းမုတ်တဲ့ကောင်ကမုတ်လို့စောင့်တီးတဲ့ကောင်ကတီးလို့ဘဝတ္တသဘုံပြေးရမှာလာနော်အဲ့ဒါမျိုးပဲအဲ့တော့ညဇာပြဘဝစကလေးကိုကပရိသတ်ဒီလိုရှိကဲတော့ရှောက်ရှောက်စဉ်းစားလဲသိလွယ်တာလေးတွေပဲပြောသွားတော့မယ်နော် ญาติญาติมาป่วยกัน162ล้านกว่าเตฏฐิไกษยา62บ่บ่ปี้บ่ล่ะครับเตฏฐิไกษยา62ตัวก็เมษาฤดีวาระ62บ่ฮอดาปี้บ่เอ้อเมษาฤดีเนี่ยท้องกันนี่แหละดีมีจี้บ่มาติสสาวาระท้องกันผู้조사ล้วยล่ะครับไอ้นี่บ่ล้วยแท้กิษะก็ตะหยอดแท้ปริตัยอัธรรพ အာမိစ္ဆာဒိဋ္ဌိ62ရဲ့နေရာမှာတမ္မာဒိဋ္ဌိပြောမလားဘုန်းကြီးကတော့သစ္စာဝါဒလို့ပြောခြင်းပြောသစ္စာဝါဒမစင်ကြသောတသောလုံးကသစ္စာ၄ပါးပဲเนาะအဲ့တော့အမတ်တရားတွေရဲ့နေရာမှာအမတ်တရားကိုအစားထိုးဖို့ကြိုးစားရတဲ့ဘောဓမ္မဗုဒ္ဓကိုအမတ်ကြိုက်နေတဲ့ဟိုလူကြီး6ရောက်တိုက်ပွဲတွေနဲ့သွားအဲ့ဒီတဲ့သားတွေကလောက်ထွက်ဆိုတာလို့လှုပ်ချန်သတ်ဖြတ်တာလဲ3ချိန်ခံရရသေးတယ်မသိလို့ပါကြောက်တုံးလိမ့်ချပြီးတော့သမ်းမလို့ကျန်တာတစ်ချိန်ဆင်နေသမ်းမလို့ကျန်တာတစ်ချိန်လေးသမားတွေနဲ့ဟုတ်လားခိုင်းပြီးတော့မြားနဲ့ပြစ်သမ်းမလို့ကျန်တာတစ်ချိန်3ချိန်လှုပ်ချန်ခံရတဲ့ assassination တို့ terrorism ဒါပေမဲ့မြတ်စွာဘုရားလောကံသတ်ပြတဲ့ပုဂ္ဂိုလ်အောင်မြင်ရဒါတော့သူတို့သိလိုက်ဘယ်သူလဲလောကံဒီဝေဒာသိတယ်ကိုယ်စွေကိုမျိုးလို့ကိုသိတာဒါမျိုးကြောင့်မကောင်းတာပြောအကုန်သိကောင်းတဲ့မှာဒါရေးရင်နေစုဆောင်နေပုံရအဲ့တော့ကောင်းအမိုက်ပုံကြီးလို့ဖြစ်တော့မယ်မိုက်ပုံဆိုတာပိုးတွယ်တယ်ဗျာသတိထား အဲ့တော့ကောင်းခဲ့တဲ့ယောဂဖြစ်ရင်ငါကောင်းတဲ့ဘာတွေလောက်ထားလို့လဲဆိုတာစဉ်းစားကောင်းများကြိုက်ဘူးလားမပြောရတော့အဲ့တော့ဒီဝရဟံရဲ့လောကံသဗျာမှုနော်
nama liya ra do lo la de tu nama a yin ko a yin dai pha dewa datta ba de le dewa datta varanadi ma no ba ba yin ni au so ra mu di 950 zat do ri pha yin ba ba yin cha bu ra mya byamma datta byamada de lo cha bu de mo datta ri ga do lo mya byamma datta byamma pi do me de ba ya dewa datta so yin na pi do min da lo de ba ya nam le ga hla bi me nam le so lai da lo lo nam le ga ra ba de le dewa datta na pi lo na pi lo do do de ye thong ga tat ma lo cha na ngayen me na pi lai yin lo pi ya yama datta so da le shi au ma bo bya yama me pu lai de kaung ni no e ऐर नाम ने मलाई था बड़े दाई भूमि तौदा जी ऐर व्यास भया भवा दिलोदा भया डाले खन गया न माओ मे नो भाई लो जा भैमारी में सुस्वेर न चे मोला बौंदरी पर भैमा ने सुस्वे खाया रे चे डा भूमि जो बोटा मनो रो भी पी गो ग्रो प्यो रहा पी गए सही समाना ने सोचा रहा थे, ना? ऐसा अटैक लोडे सोरे नया माना, एसेसिनेशन, शान्यों तब जाचें तो म्यूजिक दिखाई दे रहा, अब्यूज, बहुत नया सोचा रहा रीले बे, शिरे बोलने ये तेरे रा गरमाए भवा, तभी मैं ऐसा रीगो हांडू उबकन, बिल्लू चौपियत वादले से, जैसे सेमियों पर जाने, ना? उन्हें का नमियो बाने बाने शांति ने बेटा होला ऐसा शेषारी बोला मधे आ हो सो या जे अचाऊ हा दिलो ओ सो अल्लाह शेषाले ओम ब्रेडाई मैं जो भी आ ब्रेडी बन ब्यूबी को देना यू मानाउ सोनी ब्रेडी मां ब्यूबी सुरे उसा जी दी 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 दरें हा लोगा मां प्यान द्वारा चारे लूरे हा नो प्रेदाई लुगां लुगां सोये गोलों भाभी ले वन्ने पुसुई जा तभी मैं बिया प्रेदी मजना को वन्ना रे लूसी दीरे